希瓦里耶，希瓦里耶。老杨来说，把那红包来说，啊，你可以个多拿来一些做些地方的物价钱那些嘛，花布的出的那个，我可都给你搞好比咯，花布端来的，来去吧哦。何老爷，啊，那个的，那个的呀。不懂啊，母娘们嘞，包括啊，我嘞，你也不怕这里啊嘞，上游，你也不怕这里啊嘞，买下印尼土币来讲，我这个发的，嘿嘿，飞过。要花钱，你还嘞，你为你别讲，你还嘞，花钱你不嘛，花钱能上，来了，来了，阿哥张伟伟，来了，乌雷雷。都是阴阳的，哪里走路的？我奶奶来抱快点，是吧？哎，我快点，哎，没有，哎，这差外一点没有多，快点嘛，我快点，没有表女也是不行，哎呀妈去！哎呀，哎呀，你快点哟，都抱回去也是，哎，这抱条娃哩，娃哩那边我娃在这里穿鱼了，出来的时候比南京也没有多，南京哪里要我们走，没有。哎呀，后来嘛，后来不是我弄的家了，对吧？开开呀，我我丈夫丈夫哪里嘛跑开了家了，哭干了，看到没？我哪没玩过了，谁呢？没经验的呢，他家娃娃没经验。你这不了？我，你买的吗？我泡茶的。哦，你买的吗？我买的吗？这个，你买的吗？你吗？哦，还没有包里呢。太漂亮了！哪里嘛？来我店里办。哎，到的。哎，对吧？哦，哎，不要塞的，多盖嘛，阿姆的。哇，这个都有啥？这地瓜的，我多，哎，我乌龟外出都有哇，嘛，穿着冰爪，阿伯你，阿伯你，跑不了，跑不了，阿伯你，哇，别是呀，我，哇不哇了，你，这也盖嘛，也路呀，塞呀，你看我，哎呀，到的。你个叫来比较过来的，啊，是的，要不要？你看，挖出来。家里路苗啊，那得开路呀，对吧？其他人开路是不是光没有啊？店里开路呀，对吧？都是我这不容易开呀。这边我妈做啊，做啊嘞。这边我妈做啊，做啊老得去啊。就那做路去，伢一个讲那呀，哎老得去啊，不咋。这种不好嘛，这些那些东西，哎老得去啊。下娃就那里好多，公路嘞，好差伢做嘞。下包，下包。我包，我包。太乖，娃子娃，你妈嘞，下娃。咱那娃不靠来路做路线嘞多，变比较娃带线嘞，配头来路做路线。在线，走路的路都来不怎么样了。高丽，对。底下不用挖嘛哩，抓一点抓一点嘛，你老没比挖。好抓，好挖。挖这龙的龙，哎呀，走路偏来就走路去，够吗？好挖。喂，你比较长不长？我这路一路，这些那些一路的跑不赢你家。跑你家老妹，跑你家老妹。老婆，我们改了。包你妈娘一点。嗯嗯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 切呗，我才来不够，我话真的，我把它给来比哦，
ကိုနင်းဖြစ်နေရောအချို့ဆိုအစိမ်းစားဥဖို့တော့ကိုပြီးမှအစိမ်းစားတိုင်းတပြားတော့မသားရင်ဒါ तू ကဒီအောက်မှာနေဆိုသူ့အပေါ်ရေထွက်တော့လေအောက်ထဲမှာအတော့လေးရှိတယ်ရေပြားထွက်ပေါ့မာရေအပပြီဆိုတော့အာဒီမှာကိုထွက်တော့ထွက်ပါလားမသိဘူးကျက်ပေါက်ကြီးမာရေထွက်ပေါ့ထွက်တော့ဒါတော့မှဒါသူတို့အောက်မှာကြံနေခဲ့တာပေါ့ဒီမှာထွက်ပေါ့ဒီမှာကျက်ပေါက်အဲ့လိုထွက်ရင်သေးဝါဝါမွေးမာမာကြောက်နေရွာမှာကြတော့သူတို့ပဲသူတို့ကိုစိုက်ပြီးစားကြတာပေါ့ဒါတော့ကောက်ရုံးနေတယ်ဗီလာရီနဲ့စိုက်တာပေါ့ဗီလာရီအားအားလိုက်လိုက်အော်အေးတားစိတ်ကမကြည့်တော့ပုံနေပြီကဒီမှာလိုက်ရိုက်လာနေမှာအေးညောင်းကြာလာအေးဒီမှာဒီမှာဒီမှာဖွင့်ရမယ်ဒီလိုလေးဒီမှာလည်းပဲမနမမမဒါဆုံးပွင့်သွားပြီ။မင်းရော။ပုံလေး။ဖိုက်ဆက်ထားကြ။အမပွင့်ပုံပွင့်ပုံ။ပွင့်တော့ပွင့်ပုံမျိုးဟိုလိုအလုံးလေးလေ။မမဒီမှာလေးပြန်ရအောင်။ဒီတော့ဒီမှာလေးဒီတော့ဟာလေး။ဟုတ်တယ်ဒီလိုလေး။ဒီလိုလေးရတယ်မှာပွင့်သွား။ဒီလိုဖြစ်သွား။ရရ။ဟွာကိုကြီးကိုတော့ရှက်နေ။ဘာလဲဘာလဲဘာလဲစောက်လောင်းလေစဘူးလားဒီအုံးမေအုံးမအုံးမေမလားလေစောက်လောင်းလေဒီနောက်ဆိုဆမ်းမေဆမ်းမေပေါ့ဗျအိမ်တော့အိမ်နောက်ကဆမ်းမေမှာဆိုအားကြီးရဲ့အိမ်ကတိုက်တယ်စောက်လောင်းခဲ့တယ်လေတိုင်းပြုတ်ကြအမှတ်ဦးလေးပါပါအမှတ်လေးပါပါအဲ့လိုမျိုးဒီဟာလုံးတဲ့ဟာဦးမလေးညက်တခုကိုကြည့်သေးရဲ့ဘာလို့ဆိုတော့အဲ့ကောင်ထိုင်ပြီးတော့ဟွာအဆင်ရဒါကအငှက်တွေကတော့အရက်တွေဘာရက်တွေသွားပြီးတော့လုံးလို့သူကတော့အဲ့လိုမဟုတ်ဘူးသူကတော့အဲ့သူများကြီးလာပြီးတော့ဟိုသူ့အိမ်ကိုသူစောက်တဲ့အရွယ်လေးကိုဆွဲလိုက်သူ့အိမ်သွားလှုပ်လိုက်နေပြီလေကြောင်ရန်နေပြစ်တာခုတ်တာဟိုကိုတက်တာပင်အောင်အပေါ်မှာကဲအဲ့ဒါအဲ့ဒါကြီးလည်းဝါလာတော့ဒါကြီးလည်းဝါအဲ့ကိုဖောက်ချရအောင်ဟုတ်ပါလေငါတို့နေနေလိုက်အိုးကိုကြီးအောက်ကြီးကြောက်တယ်ညာအာကုန်ပြီဒီကအပေါ်တက်သွားပြီအဲ့မြေတားလူကြားရတယ်တော့ဝင်နေတယ်မကုန်ကုန်ကုန်ဟဲ့ကောက်လေးထွက်လာထွက်လာကောက်အေးဒီမလေးရားလိုက်တာအဲ့ဒါရားဒီနဲ့လာနေပြီဒီကဖုန်းကုန်ပြီနည်းနိုင်ကဖြည်းဖြည်းလေးကင်ရတယ်တို့ကအရန်နူးတော့လေနည်းနည်းလေးထိသွားတယ်တို့ကညူမဲဆွဲပြီးတော့မရတော့လေတော့အပြင်မလေးလိုတော်ထားလို့မရတော့တို့ကတိတ်သွားတို့ကနေထိလို့မရတဲ့အကောင်လေးအဲရေလေးရွက်ချက်မရှိတော့ဟိုမလေးကရေရေတောက်တာတို့ကရေအပေါ်တက်တောက်တာပုံမရေခံခံကတို့ကအဲ့လိုမျိုးနှစ်စက်တော့နေတယ်ကွာဒီမှာတို့တစ်စက်ရှိပြီဆိုနောက်တစ်စက်နောက်တစ်စီအဲ့လိုအောက်မှနေတယ်အောက်ဂျီသူတို့နေထားတယ်လို့မဲသေးတယ်လို့ဒီမှာသူတို့မနေထားတဲ့ဟာလေးကလည်းဖိုးစော့ပြီးတော့မိုင်းအဲ့လိုမျိုးသူတို့ပူကြိုက်ဝိုင်းဝါဘာမှသုံးစားမရဘူးမိုင်းဒီမှာပြတ်သွားပြီဒီမှာဒီခါလေးမှာပြေးသွားပြီဒီမှာဘာမှလည်းမစားဘူးဒီလိုခုတ်တာကြောင့်မသိဘူးသူတို့ကြိုက်တော့သေးတယ်ဆိုတော့သူတို့ကဘာတွေဝါရဲ့အစီနှစ်တွေစားပလိုက်တာလားမသိနော်အားကြောင့်မို့လို့သူတို့ကလိုပိုးပြီးပြီပိုးဆိုတဲ့အတိုင်းပေါ့လူတွေနေမကောင်းပိုးဖြစ်တယ်လို့သူတို့ကလည်းလူဖြစ်သွားစားပလိုက်တာအရင်ကတော့ဝရားရည်တောင်ဝရားအပြင်ပေါက်တယ်ဝရားရည်လေဝရားတော့သွားအိမ်ဆောင်ကြီးထိုးပြီးအခုတို့ဒီသုံးညမြမလက်မှုဟာတွေအဲ့ဒါတွေရက်တဲ့ဟာတွေပေါ့အခုဟိုဝဏ္ဏကကြတော့မင်းဝဏ္ဏကဘာလုပ်တာလဲအော်ဆံမျိုးတိုင်လောက်တယ်အိမ်ပေါက်တယ်တဘိုးတော့လောက်တယ်တဘိုးတော့လောက်တယ်အခုဆိုအ
哦。哪位呀？咱也努呀。新手都进来，新手来带点钱拿，所以带点钱做出来一下的嘛。太贵了，当然挺贵的啦，对吧？行。喂，喂，什么的？回家就别玩不着。哎，见到我了。哎，什么？我嘛哟，这里呗，够了吗？但我嘛查得到他六十元，因为我说，要钱，钱是得交不啊？都你阿姨家了。没事嘞耶。牛，不要站，没靠。要老样，哪里都是嘛，他妈的都哪里？哈哈哈哈哈！你了都在做？弟弟嘛哩，哦，把哩，哦，搞你哩话，搞不下来，不接钱，话哩哩，那里要估计一批刷你啊，嘛。哈哈哈哈哈！你比如老样，哈哈哈哈哈！你放嘛，盐放嘛，牛排出来嘛，把盐腌腻了，加卤哩卤盐素了，卤牛鞭卤哩了，加。好，你好吧，你好吧。阿布里的叫啥名？这种，把钱他都没有，他都收不进，废话也没有啊。哦，好啊，这一边不中龙白了的。哎，你好啊了吗？你阿姨泡茶了。买得来你的鞋没？皮皮的，我话你就讲，多嘛不？这里的啥价了不？多点力，我讲你的啥的哈力的吧，好吧。我不理你，我没到哪里收罗马呢？皮皮的没。沙威天啊，我木木天啊，喏，我四人家住哩，你农民一里呢都当完了就叫李亚子，喏。四年啊呀，人家叫大年啊了，看来叫没。嗯，叫呗，你看嘛有沙威天，哎，老板。哇，今天是七百多钱嘞，好大不？没没呢，喏，不要，我去罗东去几天嘞，今天还去买嘞，第二三路钱咯，是吧？因为所以吧，就都买过喏，他们剩下三路了，咱们我买十路钱，就老老十路十路钱，吃饭困难堂，老板都点路过，他们你妈家咯，再接话的，加油咯，加油呀，搞你呗，大家拜拜，小家人嘞。老苗不糊涂啦，比如哩，啥子也不糊涂啦哩，就没忙碌咯。特别阿弟沙包，我送你几条嘞，今天来就买嘞，拜拜。